အားလုံးပဲမင်္ဂလာပါ online teaching အကျိုးဆိုပါတယ် level 3 advanced business calculation ပါလာတဲ့က chapter တစ်ခုဖြစ်တဲ့ bankruptcy chapter နဲ့ပတ်သက်ပြီးတော့မေးခွန်းလေးတွေ question လေးတွေကိုပို့ချပေးသွားမှာဖြစ်ပါတယ်အဲ့တော့စာမျက်နှာ53ပထမဆုံး question ကိုသွားမယ် question 1ဆိုတော့မေးခွန်းလေးကိုတစ်ချက်လောက်ကြည့်လိုက်ရအောင်List of detail relating to company A is as follow. အောက်မှာ company A နဲ့ပတ်သက်တဲ့ list တွေပေးထားပါတယ်အဲ့ဒါဘာပါလဲဆိုတော့ mortgage values of premises cash in hand trade creditor machinery bank overdraft trade data stock office equipment vehicle ဟုတ်နော်သူတို့တွေရပါလေတန်ဖိုးတွေပေးထားတယ်ဒေါ်လာဆိုင်နဲ့ဒါလေးပေးပြီးပါမေးလဲဆိုတော့နံပါတ် A က identify the asset and liability in the list provide for company အတွက်ထုတ်ပန့်ထားတဲ့ပေးထားတဲ့အပေါ်မှာပေါ်ပြတာရဲ့ list ကိုကြည့်ပြီးတော့ဘယ်ဟာ asset လဲဘယ်ဟာကတော့ liability လဲဆိုတာကို identify လုပ်ပေးရမယ်သတ်မှတ်ပေးရမှာဖြစ်ပါတယ်ဒါနံပါတ် A ပေးဖို့နံပါတ် B က calculate the total asset and total liability for company A ဒီ company နဲ့ပတ်သက်ပြီးတော့ total asset ကဘယ်လောက်လဲ total liability ကဘယ်လောက်လဲဆိုတာ calculate တွက်ချက်ပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုနံပါတ် 1 ဘေးခွန်းကို A ကိုစပြပါပါ A ကပါလဲ asset တွေ liability ခွဲပါဟုတ်ပြီနော်ကဲဒါဆိုဆရာတို့ဒီထဲမှာကြည့်လိုက်မယ်ဘယ်ဟာ asset လဲဘယ်ဟာ liability လဲတစ်ခုချင်းစီအပေါ်ဆုံးကစပြီးတော့ဗာလဲကြည့်သွားမယ်နော်အဲ့ဒါပထမဆုံးက mortgage ကအခြားမဟုတ်ဘူးဒါကဆရာတို့ပါလဲဆိုတော့ liability မျိုးစားသူကလုပ်ငန်းသုံးပစ္စည်းလုပ်ငန်းမှာရှိတဲ့ပိုင်ဆိုင်ပစ္စည်းတွေကိုအပေါင်းထားပြီးတော့ငွေချီးတာဟုတ်ပြီနော်ပစ္စည်းတွေကိုသူများစီမှာအပေါင်ထားတယ်ပြီးရင်သူများစီကငွေကိုရယူတယ်ငွေကြီးတက်လုံးတဘောမျိုးအလွတ်ချီတာမဟုတ်ဘူးပစ္စည်းအပေါင်ထားပြီးတော့ငွေချီတာဟုတ်ပါနော်သူ့ကို mortgage ဆိုခေါ်တယ်ဒါကြောင့်ငွေချီတာနဲ့ဖြစ်တဲ့အတွက်ကြောင့်သူကပြန်ပေးရမှာဒါကြောင့်မလို့သူ့ဒီ liability အမျိုးအစားဒါလေးမှတ်ထားမယ်နော်ဒီမှာဒူးကြတယ်ဒီစကလုံးလေးတွေကအခုမှစပြီးတော့သိရှိတာမြင်ဘူးလားကဲနောက်တစ်ခုက values of premises ကတော့ရှင်းပါတယ်နော်ဒါကတော့ asset ကတ်ချင်ဟန်က asset trade creditor liability machinery asset bank overdraft liability trade data asset stock asset office equipment asset vehicle asset ဟုတ်ပြီနော်ဒါကြောင့်မလို့ဆရာတို့တက်ခုစင်းတတ်မှလိုက်တာအဲ့ဒါမှာ liability ၃ခုပဲပါတယ်ကျန်တာတွေကပါလေ asset တွေဒါကြောင့်မလို့ asset တွေကို asset ကောင်းစင်အောင်မှာတက်ခုချင်းချရေးတယ် liability အောက်မှာဆိုတော့၃ခုပဲရှိတယ် mortgage ရဲ့ trade creditor ရဲ့ bank overdraft okay ဟုတ်ပြီနော်ပြီးတော့မှနံပါတ် B ကဆက်ပြီးတယ်အဲ့ asset တွေရဲ့စုစုပေါင်း total ဘယ်လောက်ရှိသလဲအဲ့ liability ရဲ့စုစုပေါင်း total amount ဘယ်လောက်ရှိသလဲဒါလေးမေးထားတယ်ဆက်ပြီးတော့ဒါဆိုဆရာတို့ရှင်းပါတယ်နော်အပေါ်မှာဖော်ပြထားတဲ့ asset တွေကိုအကုန်ကဏ္ဍတွေပေါင်းလိုက်ထုံနည်းတူစားပဲ liability ၃ခုကိုလည်းကဏ္ဍတွေလိုက်ပို့လိုက်ပေါင်းပြီးွားရင်ဖြည့်လိုက်အောင်ပဲဟုတ်ပြီနော်ဒါဆို asset ကပေါင်းကြည့်လိုက်ပါအဲ့မှာဘယ်လောက်ရလဲဆိုတော့8000ရပါလိမ့်မယ် liability က mortgage ရဲ့ trade creditor ရဲ့ bank overdraft ရဲ့၃ခုပဲပေါင်းလိုက်တသိန်းရမှာဖြစ်ပါတယ် asset ကစုစုပေါင်း8000 liability စုစုပေါင်းတသိန်းဒါဆိုနံပါတ် B လည်းဖြည့်စုလို့ပြီးသွားပါပြီဟုတ်နော်ဒါဆိုဆရာနံပါတ်1မေးခွန်းပါတယ်မြင်နေရပြီနော်မြင်နေရပြီဘာမြင်နေရလဲဆရာတို့အခုတင်တဲ့အခန်းပေါ့နော် bankruptcy ဆိုတဲ့ဒေဝါရီခံတဲ့အခန်းလုပ်ငန်းပြတ်သိမ်းတဲ့အခါမှာလုပ်ငန်းကမိမိမှာရှိတဲ့ asset တွေကို liability ကိုဆက်တဲ့အခါမှာဘယ်လိုပုံစံနဲ့ပေးဆက်လဲဆိုတာကိုတွေ့နေရပါပြီဒီမှာကြည့်ပါ asset က8000 liability ကတသိန်းပေးရမှာကများတယ်ပြီးမှရှိတာကနေတယ်ဒါကြောင့်မလို့
liability greater than asset ဒီခိုင်းရဲ့ပုံစံဝင်သွားပါပြီနံပါတ်1နဲ့ဟုတ်ပြီနော်ဒါနံပါတ်1ပြီးသွားပြီကဲနံပါတ်2လေးကိုဆက်လိုက်အောင် question 2 if company has no warrant expense and then it creditor has priority for payment အဓိပ္ပာယ်ပြောပြတကယ်လို့ဒါဒီ company အရာတဲ့ warrant expense ဆိုတဲ့လုပ်ငန်းဖြတ်သိမ်းတဲ့စရိတ် no မရှိဘူးထိုနည်းသူစွာပဲ it creditor have priority for payment ဦးစားပေးပေးရမယ် creditor လည်း none မရှိဘူးเนาะမရှိဘူးဦးစားပေးတွေမရှိဘူးပေါ့ကွာเนาะလုပ်ငန်းဖြတ်သိမ်းတဲ့စရိတ်စက warrant expense လည်းမပေးရဘူးဒါဆိုရင် how much were the bank bidding society and trade creditor receive when their company is liquidate community ဝါရီခံတဲ့အခါမှာတဲ့နော်ဦးစားပေးရမယ်အနေထားတွေမရှိခဲ့ဘူးဆိုရင်ဘဏ်တွေ bidding society တွေ trade creditor တွေကိုဘလောက်လုပ်ငန်းကကုမ္ပဏီကပေးရပြီးတော့သူတို့တွေကဘလောက်ရမှာဖြစ်ပါတယ်လေဆက်လို့ဒီမှာတစ်ချက်ကြည့်နော်အဲ့တော့ဆရာတို့လုပ်ငန်းမှာရှိတဲ့ asset ကအလုံးဘယ်နှခုလဲ9ခုပဲရှိတယ် liability က3ခုဒါဆိုရှိတဲ့ asset နဲ့ liability ကိုပေးဆက်ပါလေဆက်တဲ့အခါမှာဆရာတို့မလောက်ဘူးရှိတဲ့ asset က8000ပေးရမယ့် liability ကစုစုပေါင်း3မျိုးပေါင်းတသိန်းဟုတ်ပါနော်တိုးတော်လဲဒီ liability တွေထဲမှာဦးစားပေးအရင်ဆက်ရမယ်စီကျူအားခရတာမျိုးမရှိဘူးရှင်တော့နန်းလို့ပြောထားတယ်ပြီးတော့လုပ်ငန်းပြတ်သိမ်းတဲ့ warrant expense မျိုးလည်းမရှိဘူးဒါဆိုရင်ဒီ liability 3ခုစလုံးကဘာကြီးပဲလဲ unsecured creditor ကြီးပဲအရေးကြီးပုံကိုမဟုတ်ဘူးအချိုးကျဆက်လို့ရတဲ့အနေအထားကြီးပဲဒီ liability 3ခုစလုံးကရှင်နော်ဒါဆိုရင်သူတို့တွေကဘယ်လောက်စီ receipt ရကြမလဲတဲ့လုပ်ငန်းကဘက်ကကြည့်မယ်ဆိုရင်ဒီလိုလုပ်ငန်းပြတ်သိမ်းတဲ့အခါမှာသူတို့တွေတယောက်ချင်းစီကိုဘယ်လောက်ပေးရမလဲဒါလေးပေးတာလေမလေးတကယ်ပေးရမှာဒီ mortgage ဆိုကြည့်3000ခွဲအဲ့မှာတစ်ချက်ဆက်လို့ကြည့်အောင်သူမေးကိုမေးထားတာတစ်ချက်ကြည့် bidding society တို့ပြောထားတယ်အဲ့ဒါပါလေ mortgage ဆိုပြောတာတနည်းအားဖြင့်အဆောက်အဦကိုအပေါင်ထားပြီးတော့ငွေချီးတာဒါဆို bidding society ဒီမှာပေါ်ပြထားတဲ့3000ခွဲ mortgage ဆိုညွှန်းပါတယ်နော်ပြီး trade creditor 2800ပေးရမယ်ဘဏ် overdraft 3800ပေးရမယ်3800 2800 3000ခွဲဒါတွေကိုအပြည့်မပေးနိုင်ဟုတ်နော်စုစုပေါင်းပေးရမှာတသိန်းလေပေါင်းကြည့်လိုက်ရင်တသိန်းဒါတွေကိုအပြည့်မပေးနိုင်ဘူးအချိုးကျပဲပေးနိုင်မယ်ဒီထဲမှာအရေးကြီးပုံကိုမရှိဘူး secured creditor မရှိဘူးအားလုံးက unsecured creditor ပဲဒါကြောင့်အားလုံးအချိုးကျရမယ်ဒါကြောင့်မလို့ဒီပု္ပ္ပစာကိုဆရာတို့ဘယ်လောက်ရမယ်လို့မေးတဲ့အချိန်မှာဆရာတို့ပထမဦးဆုံးအနေနဲ့ဖြေပြီးဆိုရင်မလုပ်ရမလဲ dividend rate ကိုအရင်ရှာပြရဘယ်လောက်နှုန်းနဲ့ပေးမလဲဟုတ်ပါနော် dividend rate ကတော့အခြားမဟုတ်ပါဘူးရှေ့မှာ theory သင်တော့သဘောတရားရှင်းတော့ဆရာတို့တွေ့ခဲ့ပြီးဖြစ်ပါတယ် remaining asset ကိုတည်တယ် remaining liability နဲ့စားတယ်အဲ့ဒါဆို dividend rate remaining asset ဆိုဒီမှာစုစုပေါင်းပေးရမယ့် asset တွေက secured creditor ကိုနှုတ်အရေးကြီးပုဂ္ဂိုလ်ကိုနှုတ်နော်စုစုပေါင်းပေးရမယ့် total liability ကအရေးကြီးပုဂ္ဂိုလ်ပေးရမယ့်ဟာ secured creditor ကိုနှုတ်တိုးတော်လဲဒီပု္ပ္ပစာမှာဘယ်သူမှအရေးကြီးတာမရှိဘူးနန်းလို့ပြောထားတယ်နော် one year လည်း explain လည်းမရှိဘူးဒါကြောင့်မလို့အရေးကြီးပုဂ္ဂိုလ်မရှိတဲ့အတွက်ကြောင့်မလို့ dividend rate ကိုရှာတဲ့နေရာမှာ remaining asset ဒီငကိုရှိနေတယ်8000ပါပဲဟုတ်ပါနော်ပြီး liability ကလည်းငကိုပေးရမယ်တသိန်းပါပဲဒါကြောင့်မလို့8000ကိုဒီတသိန်းနဲ့စားဒါပြီနော်ဘယ်လောက်ရလဲ 0.8 အဲ့ဒါပါရပြီတဲ့ rate ရ rate ဆိုဒီမှာပေးမယ်နှုန်း$မှာ 0.8 ပဲပေးနိုင်မယ်အချိုးကြပဲရမယ်ရှင်းနော်ဒါကို rate လို့ခေါ်ပါတယ် rate ကိုအရင်စတက်ရပါတယ်
ရပြီဒါဆိုနောက်တစ်ဆင့်ဘဏ်ကဘယ်လောက်ရမလဲတဲ့သူမေးထားတယ် Building Society ဆိုတဲ့ mortgage ဘယ်လောက်ပေးရမလဲ creditor ကိုဘယ်လောက်ပေးရမလဲတစ်ခုချင်းစီဖြေပေးမယ်တကယ်ပေးရမယ့်ငွေတွေကိုတီးလိုက်ဘဏ်က 3800 mortgage 3000ပဲပေး trade creditor 2000ခွက်တာဟုတ်ပြီနော်ဒီမှာနော်3000ခွဲ2000ဒါတွေကိုအပြည့်မပေးနိုင်ဘူးအချိုးကြပဲပေးနိုင်မယ်ဆိုတော့သူတို့ကိုပေးမယ်နှုန်း point 8နဲ့မြောက် point ကဒီမှာ rate ဆိုပြီးတထားပြီးပါပြီ point နဲ့မြောက် point 8နဲ့မြောက်အဖြေရလာတာဒီဘဏ်ကိုပေးရငွေမဲ့ငွေ 3800ကို 3000နဲ့400ပဲပေးနိုင်တယ်အချိုးကြထို့ဒီသူစားပဲ Building Society အတွက်အပေါင်ထားတဲ့ Building အတွက်ကိုပေးရမယ်3000ခွဲကို 2800ပဲပေးနိုင်မယ် creditor ကို 2900ကိုတော့ 21,600ပဲပေးနိုင်မှာဖြစ်ပါတယ်ဒါသည်အချိုးကြခွဲဝေပေးခြင်းဖြစ်ပါတယ်ဟုတ်ပြီနော်ဒီပု္ပ္ပစာလေးမှာဆရာတို့ဗါလဲ CGR creditor ဆိုတဲ့ဦးစားပေးရမှာမရှိတဲ့အကြောင်းအားလုံးကိုအချိုးကြပေးရခြင်းဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ dividend rates ကိုတွက်တဲ့နေရာမှာ and CGR creditor ကိုနှုတ်เสียမလိုပါဘူးသူရှိတဲ့ asset ကိုဒီရှိတဲ့ liability နဲ့စားပြီးတော့ dividend rates ကိုရှာရုံပါပဲပေးတဲ့နှုန်းเนาะဒါဆိုဒါနံပါတ်2လေးပြီးသွားပါပြီကနံပါတ်3လေးကိုဆရာတို့ဆက်ကြည့်လိုက်အောင်အဲ့နော်ဒီ company A ဝဲပြန်ညွှန်းတယ်နော်ဒီမေးကုန်မယ် we sort တဲ့တို့ကတဲ့ debt company A မှာတွားတွေ့တယ် total asset က 8000 နဲ့ if company A or 2000 to CGR creditor how much is left for and CGR creditor ရှင်းပါတယ်ဒီမေးကုန်မယ်နော်နံပါတ်1မေးကုန်မယ် company A ဆိုတဲ့ကနံပါတ်1လဲဒါပဲနံပါတ်2လဲဒီမေးကုန်မယ်ဒီ company A မှာtotal asset ကဘယ်လောက်လဲ8000အော်ဒီမှာရှာထားတယ်လေ8000နော်ဟုတ်ပါပြီတဲ့8000ဟုတ်ပါပြီတကယ်လို့ဒါဒီ company A မှာ ordinary ဆိုတာပေးရန်ရှိတယ်2000က CGR creditor အရေးကြီးပုတ်ကိုမဖြစ်မနေပေးရမယ်အရင်ပေးရမယ်အပြည့်ပေးရမယ် CGR creditor ပါလာပြီဘယ်လောက်လဲ2000ဒါဆိုရင်တဲ့ how much left for and CGR creditor and CGR creditor ဆိုတဲ့အရေးမကြီးတဲ့ပုတ်ကိုနော်သူတို့တွေအတွက်ဘယ်လောက်ပေးရမှာလဲတဲ့ပေးဖို့ဘယ်လောက်အလျက်ပြီလက်ဆိုကြံတယ်လေတဲ့ဒါလေးပြထားတယ်ရှင်းပါတယ်ဒါဆိုဆရာတို့ left for and CGR creditor အတွက်မယ်ဆိုရှိတဲ့ပေါင်းရှိတဲ့ asset ဘယ်လောက်လဲ8000အဲ့ဒီကမဖြစ်မနေပေးရမယ် CGR creditor အတွက်2000ကိုအပြည့်မဖြစ်မနေပေးရမှာဆိုတော့နှုတ်လိုက်ဒါဆို6000ကျန်ပါပေါ့ရှင်းတယ်နော်အဓိပ္ပာယ်က CGR creditor 2000ပါလာခဲ့ရင်8000နဲ့နှုတ်လိုက်တဲ့2000နှုတ်လိုက်တာကျန်တဲ့6000ဒီ NCGR creditor အတွက်ဖြစ်သွားတာပေါ့ဒါကိုနံပါတ်3ကမေးထားခြင်းဖြစ်ပါတယ်ကဲနံပါတ်4လေးဆက်လိုက်အောင် we saw that company A အော်ဒီ company ပဲပြန်ညွှန်းတယ်เนาะဒီပု္ပ္ပစာနံပါတ်1ပု္ပ္ပစာပဲ has the asset က8000 liability က3သိန်း8000ပေးရမှာ3သိန်းဒီပု္ပ္ပစာပဲเนาะဒီမှာတွက်ထားတယ်ဟော asset က8000 liability ကဘယ်လောက်လဲ3သိန်းကဲဒါဆိုဘာဆက်ပြောလဲ if a creditor 2000 of the debt of company A is owed to CGR creditor ပေးရမယ့်စုစုပေါင်း liability 3သိန်းနဲ့မှာ2000ကတဲ့အရေးကြီးပုဂ္ဂိုလ် CGR creditor ဆိုပါစို့တဲ့ and the rest to NCGR creditor ကျန်တာက NCGR creditor ကိုပေးရမှာဒါဆို calculate dividend တွက်ပေးပါ dividend ဆိုတာ rate dividend rate ကိုမေးတာနော်တနည်းအားဖြင့်ဒီ rate ဒီ NCGR creditor ကိုပေးရမယ်နှုန်းကိုမေးတာဖြစ်ပါတယ် okay နော်ဒါလေးကိုဆက်တွက်ကြည့်အောင်နောက်ဆက်မျက်နှာရောက်သွားပါပြီဆက်မျက်နှာ54 dividend ကိုတွက်တော့မယ် dividend တွက်ရင်ဆရာတို့ပုံသင်လေးမှာဘယ်လိုပြောတာလဲ remaining asset ကိုဒီ remaining liability ရစားရှင်းနော်ဒါဆိုနောက်ကိုရှိတဲ့ asset က8000 CGR creditor 2000နှုတ်လိုက်6000ကျန်တယ်အဲ့ remaining asset ထိုနည်းသူစားပဲ remaining liability လဲစုစုပေါင်းပေးရမယ့် liability က3သိန်းအဲ့ဒီက CGR creditor တဲ့ပေးလိုက်ပဲ2000ကိုနှုတ်ချလိုက်8000 remaining liability 8000 remaining asset ကဘယ်လောက်လဲ6000ဒါဆို6000ကို8000နဲ့စားလိုက်ရတဲ့ပြည်ဒီ 0.75 အဲ့ဒါသူမေးထားတဲ့ NCGR creditor တွေကိုပေးရမယ် dividend rate ဖြစ်ပါတယ် 0.75 အဓိပ္ပာယ်က
the jet the mawo 0.75 be pelo yaro me brule and CGR credit. Now CGR credit or shimare not thousand a pay baby by the jando jet pay piara. Not as so Saro Namale Posaliale Pidori Canaman out the chachi. Labi. The Bosave Comri. Now the Mate Bosa when you mare, Comri A has Asaka shit down. Oh, pay and she there. Not down CGR credit. Janet shit down and CGR credit. She not Davino, the Begome, that will be a bit of Serubale. The PPA, step by Sebale. Maybe your there wabi about now cheche bido bidola. Dalive can never about it. How my way be paid to CGR credit, who is all Quanaton. There you go. So the ball, a yeji pokodi, but Timmy Piame, CGR credit, the Blauchile, not all. I've not told them, they out door to not our dear remote, no? They out door to CGR credit, they out. To Piama, Quanata. Dazo, Quanata Piame, CGR credit, the gay, Palau Piama. How much? Generally, CGR credit, so a combi, a PAP, a YMB. No? Dazo, Quanata may Piama. Naru maybe, that might be. How much will be paid to Jarop Gaudavi and CGR credit, who is all Quanata. Dazo. And CGR credit shit down. I am she lady, Quanatown, Quanatown Damatea, Brule, and CGR credit, two or blau piam. Generally, and CGR credit, so Chuja piam, CGR credit, piam, Chuja so my salubale, Quanatao, but chet happy, different rain, yau piam, Kerazo Namangalio, Chilaya. Number 8, pay to CGR credit. Quanatown piam, a PB, Quanatown P. Shemale. Mama, no Siamalu, no Lole Meow Boo, CGR credit Malu. Totally the mapping Pibabi, pay to and CGR credit, and CGR credit Jara, Chucha Biame, Quanatown Bimeow, Equanao, the Zawo, Balaule, the Jago Blawe Biamale, Dabada, Namalima Sharabi Pibale, 0.75. The Jamlo Quantown 0.75 and Yao, not town, Nayang, Aze, Biama Pibale. And CGR credit, no? And a Quanatown Yamelua, a Pimeau, a Choja Aping, around the young, as a Yamelu Posaka, Puraba. Yavana, get us we, said Namanga Posa Liale, Pidori. Lavi, for company in question, or Kumira, number child question, Sepibare, no? Question said to go. Company event, people sabe Piamiro, Piamiro, Jure, company event, no, company so they are people sabe, the Medica will carry you like that. I go to my child, Yalabi, in question set, no, that the pattern pay to and CGR corridor was 0.75 and the dollar. $1 0.75 dollar, pay. Brother, and CGR corridor, a poor man to a bida, no, poor man to a bida, or number lima to a carrier. Now, Dawo, Piamida to Piopinare, Paul Piabida. Mr. Chancellor Bogo was one the ancestral credit they occupy. Ancestral credit, Mr. Chancellor Bogo, they are Pavare. I lo dividend race, no dividend race 0.75. No, a choja Pere Kama, Comunia Pere Kama, Tua Balauya Gelesro, Resi, Naya to save yard. Mr. Chancellor Bogoa. No, a choja to answer your credit, they up there. I choja 0.75 ne, to check the kama to a Nayata Savayane. That's what make on a family. How much was he owed? Question mark. To the gay Piama, below Piama. Yara di Nayata say, Ara name it, the gay Piara got Yara te, Yame. I don't know, choja Piara, no? Saturday the Jarama, the veteran ratio, the veteran rate, Yadala. Oh, the veteran ratio demands 0.75. No, Dali, the Chetiam. Kerazo Dalio Pima Pipare. Answer. To make Leo, Pianca Libi, or to and CGR credit. No, Mr. Chandy and CGR credit Pipare, Dajabu, I and CGR credit, Mr. Changu, pay a man we below. The pay a man we are, pay like them we, I had to say Tepare, Yame.
ညာမယ်ဒါကြောင့်မလို့ဒီ910ကိုတီးပြီးတော့ dividend rate 0.75 နဲ့စားရမှာဖြစ်ပါတယ်ဘယ်လောက်ရလဲ610အဲ့ဒါနံပါတ်6ရဲ့မေးခွန်းရဲ့အဖြေနော်အဲ့ပါဆရာတို့ format မှာသင်ထားပြီးသား theory မှာရှင်းထားပြီးသားနော်တကယ်ကြတော့ all ဒီပိတ်ထက်များတယ်တကယ်ပေးတာဒီအချိုးချပေးတာဆိုတော့နည်းတယ် all ဒီများမယ်နည်းတာကိုပေးထားပြီးဒီကြချင်းနော်များတာကိုလိုချင် dividend rate နဲ့စားတကယ်လို့အိုးဆိုတဲ့များတာကိုပေးထားပြီးဒါကြည့်နော်များတာကိုပေးထားပြီးနံပါတ်5ပု္ပ္ပာတက်တက်ကြီးနော်များတာကိုပေးထားပြီးတကယ်ပေးလိုက်တဲ့ပိတ်နဲတာကိုလိုချင် dividend rate နဲ့ဘာလို့လဲမြောက်ထားလေးပဲနော် dividend rate နဲ့မြောက်ပါလားစပါလားဒါလေးကြည့်အောင်ပဲအဲ့တော့ရှင်းတယ်လေဆရာတို့ကနော် dividend rate ရဲ့အများတန်းတက်အောင်မှရှိတယ်အဲကြောင့်အချိုးချရတာဟိုတက်အောင်မှရှိတော့0.70 မို့ကွာဒီမှာကျတော့ 0.75 နော်နဲတာများတာကိုတွားခြင်းစားပေးမှရမယ်ဟုတ်နော်များတာနဲတာတွားခြင်း 0.70 ဆိုတော့မြောက်ပေးမှရမယ်ဒါတင်ချသဘောပဲနော်ဒါလေးတွေလည်းနားလည်ထားလို့ရှိရင်ဆရာတို့မိကုန်းတွေကိုဖြည့်တဲ့အခါမှာဝေဝါးစရာအကြောင်းမရှိဘူးဝေဝါးမနေတော့ဘူးနော်ဒါလေးတွေတစ်ချက်ပြောချင်ပါတယ်ကဲဒါဆိုနောက်တစ်ခုကြည့်တော့နံပါတ်7ရောက်သွားပါပြီဒီတစ်ခါတော့လုပ်ငန်းပြောင်းသွားပြီကုမ္ပဏီအိမ်မဟုတ်တော့ဘူးနော်1 2 3 4 5 6အကုန်လုံးတစ်ဆက်တည်းသွားတာတော်လည်းနံပါတ်9ကတီးတန့်ဖြစ်သွားပြီကုမ္ပဏီပြီတဲ့ဒီလားနော်ရှေ့ရနေတဲ့မဆိုင်တော့ကုမ္ပဏီပြီgoes into liquidation အအတူတူပဲရေးပြောတယ်ဒေဝရီခံတယ်လုပ်ငန်းဖြတ်သိမ်းတယ်နော်ဒါအတူတူပဲဆရာ theory မှာရှင်းခဲ့ပြီးသားနော် liquidation ပြော bankruptcy ပြောအတူတူပဲနော်ဒါကြတော့ကုမ္ပဏီပြီးသွားပြီ is pay share goes and residual creditor who was owed 2225လာပြီ residual creditor တယောက်ကိုတကယ်ပေးရမှာ2225ငွေပေးနိုင်လား890ဒါဆိုရင် what rate of dividend was paid to residual creditor ဒါဆိုရင်လည်း residual creditor ကိုတကယ်ပေးရမယ် dividend ကို rate ကိုတွက်ပေးပါတယ်ရှင်းပါတယ် dividend rate ကိုတွက်မယ်ဆိုရင်ဆရာတို့ပါလေတကယ်ပေးလိုက်တာကိုတီးဟုတ်ပြီနော်ပေးရမှာ ਨੇ စာတနည်းအားဖြင့်ပိတ်ကိုတီးဘာနဲ့စားမလဲအိုးနဲ့စားပိတ်ကိုတီးအိုးနဲ့စားဒါပဲလေ0.4 ထွက် dividend rate ဆိုဒီမှာအများနဲ့မှတ်တာနော်ဆရာတို့ rate ဆိုဒီမှာ1ယောက်ပဲရှိရမယ်ဒီလိုကိုတွက်လိုက်လို့တစ်ကြော်သွားပြီဆိုရင်မှားနေပြီသိကြတယ်နော်ဘာကြောင့်1ယောက်ပဲရှိမယ်ဆိုတော့တကြမ်းမှာ तू ကအချိုးကျပေးတာဆိုတော့ rate ဆိုရှာရင်တကြမ်းအောက်ပဲရမှာလေဒါကြောင့်မလို့ dividend rate တွက်တိုင်းဒီ1ယောက်မှာပဲရှိမယ်ကိုတွက်လိုက်လို့တစ်ကြော်သွားပြီဆိုမှားပြီတွက်တာမှားနေပြီသိကြတယ်ဟုတ်မလားဒါကြောင့်မလို့ဆရာတို့ခေါင်းထဲမှာထည့်လာမှာက dividend rate ကိုဒီလိုနီးနဲ့မေးလာပြီဆိုရင်1ယောက်မှာရမှာအဖြစ်ဒီ 0.70 ဆိုတဲ့1ယောက်ရမှာဖြစ်တဲ့ကြောင့်နဲတာကိုပိုင်းဝေမှာထားများတာကိုပိုင်းခြေမှာထားဖို့လိုပါတယ်ဒါက understood ပဲသင်္ချာသဘောနော်ဒါလေးတွေလည်းသိထားမယ်မြင်ထားမယ်ဆိုလိုတာကပုံစံနည်းရဆို890ရပါတယ်ပိတ်သူ residual creditor အပေါ်မှာထား2225ဒီ O2 residual creditor ကိုအောက်မှာထားပိုင်းခြေမှာထားဒီလိုနည်းနဲ့ rate ကိုရှာရမှာဖြစ်ပါတယ်ဒါက rate ရှာနည်းတစ်မျိုးနော်ခုနကရှေ့ပိုင်းမှာတွေ့ခဲ့တဲ့ rate ရှာနည်းဟာ remaining asset တွေက remaining liability နောက်ဒါလည်းတစ်မျိုးဟုတ်ပြီနော်ဒါလေးတွေမှတ်ထားဖို့လိုပါတယ်ကဏ္ဍမှတ်8လာပြီခုနကုမ္ပဏီဘီမဟုတ်တော့ကုမ္ပဏီစီဖြစ်သွားပြီနော်ပုံစံပြောင်းသွားပြီနော်နံပါတ်9ပုံစံနဲ့လုံးဝမဆိုင်ဘူး8ကပုံစံတစ်မျိုးပုံစံတစ်မျိုးကုမ္ပဏီစီဖြစ်ပြီးကုမ္ပဏီစီ in receiver ရှိလာပြီ receiver ရှိအတူတူပဲနော်အဲ့တော့လုပ်ငန်းပြတ်သိမ်းတဲ့ day 1 day ခံတဲ့ liability တွေကိုဆက်မယ်နော်ဆက်တဲ့အခါမှာ pay dividend 68 pound in the dollar or အဓိပ္ပာယ်က$1မှာတဲ့68ပြားပဲပေးနိုင်တယ်တဲ့အဲ့တော့သူ့ဒေါ်လာဖွင့်ရင် 0.6 1မှာ 0.6 ပဲပေးနိုင်မယ်ဒါက dividend rate
တွက်ပြီးတာကိုတစ်ခါတည်းပြီးတာလားအဲ့တော့ဆရာတို့ရှေ့ပိုင်းမှာလည်းကြုံခဲ့ပြီးပြားဆိုရင် 0.100 နဲ့စားပေးရတယ်ဒါကြောင့်68ကို100နဲ့ပြန်ဆက်လိုက်ရင်ဘယ်လောက်ရလဲဒေါ်လာ 0.6 ရတယ်အဲ့ဒါဒေါ်လာကို 0.6 နှုံးမဲ့ dividend rate က NCGR character တွေကိုအချိုးကျပေးနိုင်မယ်ဆိုပြီးတော့ပုံစံကတွက်ချက်ပြီးသားပေးထားတာပါဟုတ်ပြီနော်ဒါဆိုရင်နံပါတ်ပါမယ် how much is paid to an NCGR character who is O 9500ပေးရမယ် NCGR character တယောက်ကိုတကယ်ဘယ်လောက်ပေးရမလဲဆရာတို့မိကွာ ABC D ၄ခုရှိပါတယ်ဒါကြောင့်လို့ဒီပုံစံမျိုးကြတော့ဆရာတို့မိကွန်းတောက်လျှောက်မဖတ်သွားဘူးတစ်ခုဖတ်ပြီးတစ်ခါပြင်မယ်တစ်ခါစဉ်းစားမယ်နော်ညင်သွားအောင်လို့နေမဆိုရင်တောက်လျှောက်ဖတ်တာရင်မေ့သွားမှာဆိုလို့ကဲဒါဆို A ကိုစပြင်နော် A ကိုဖြစ်မယ်ပြီး pay to NCGR character တကယ်ပေးရမှာ9500တကယ်ပေးလိုက်တာမေးတာလေပေးလိုက်တာဒီပေးရမှာတဲ့နေရမယ်နေရမှာဖြစ်တဲ့ကြောင့်9500ကို dividend rate 0.6 နဲ့မြောက်ရုံပဲ6460ရှင်းနော်ဒါဆိုဘာရပါပြီလဲ NCGR character ကိုပေးရမယ် amount ရပါအမနော်တကယ်ပေးလိုက်တဲ့ amount ရပါပိတ်ရပါနော်6460ကနမတ်ပြီးသွားဒီပုံစံပဲနော်နမတ်ပြီးဆက်ပြီး if အကဲဒါ total 2,400 is paid to NCGR character ရေးကြီးပုတ်ကိုမဟုတ်တဲ့လူတွေ NCGR character ကိုပေးရမှာစုစုပေါင်း 2,400 ဆိုပါစို့တဲ့ဒါဆို how much was owed to NCGR character NCGR character တွေအနေနဲ့ဘယ်လောက်ရမလဲဘယ်လောက်ပေးရမှာလဲတစ်ချက်ချင်းနော် 2,400 is paid to NCGR character is paid ဆိုပါလေပေးလိုက်တာ NCGR character တွေအားလုံးတကယ်ပေးလိုက်တာဒီ2,400ဒီဝန်တွေချကြည့်မယ် is paid တကယ်ပေးလိုက်တာဒါဆိုရင်သူတို့ what's all ပြန်ပြီးတယ်ဘယ်လောက်ပေးရမှာမလို့2,400ပဲရသွားတာလေတကယ်ပေးရမှာဒီများမယ်ပေးလိုက်တာဒီနေတယ်ဒါဆို2,400နဲ့များမယ်ဒါဆိုနဲတာကိုပေးထားပြီးများတာကိုလိုချင်ပိတ်ကိုပေးပြီးအိုးလိုချင်မလုပ်ဘဲနဲ့စားပြီးဟုတ်ပြီအိုးသူ NCGR character 2,400ကို 0.6 နဲ့စား3,000ရဒါဆိုဒီ3,000ဒီအိုးသူ NCGR character NCGR character တွေကိုတကယ်ပေးရမယ်ငွေတော်လေ 0.6 အချိုးကျနဲ့ပေးတဲ့အခါမှာ2,400ပဲရသွားတာပါဒီလိုမြင်ရမယ်နော်ဒီမှာပေးထားတာဒီ2,400ဒီပိတ်ရှာခိုင်းလိုက်ဒီ was oh ဘာမေးပြီးဘာပေးတာလဲနော်ဘာပေးတာလို့ဘာမေးတာလဲဒါလေးကတော့လုံးစီပတ်စီသိရမယ်နော်ဒါလေးကိုမျက်စိမလဲရဘူးဒါလေးကိုခြေမြက်လေးသိအောင်လုပ်ထားဖို့လိုတယ်ဟုတ်ပြီနော်ရပြီနော်ဒီလောက်ဆိုကဲဒါဆိုနံပါတ် B လဲပြီးသွားပြီကက်စီကိုသွားလိုက်အောင် if company C O 5,500 to CGR character လာပြီဒီ company C မှာတဲ့ခုနကတော့ဆရာတို့ပါလေ NCGR character အကြောင်းပဲပြောသွားတယ် CGR character မပါသေးဘူးနော်ရေးကြီးပုဂ္ဂိုလ်မပါသေးအခုရေးကြီးပုဂ္ဂိုလ်ပေါ်လာပြီရေးကြီးပုဂ္ဂိုလ်မဖြစ်မနေပေးရမယ့်ပုဂ္ဂိုလ်အပြည့်ပေးရမယ့်ပုဂ္ဂိုလ်ရှိပါတယ်သူကဘယ်လောက်လဲ5,500ပါဒါဆိုရင်တဲ့ calculate တဲ့နော်တွက်ပေးပါ total asset and liabilities of company C 1 into receiver ရှိဒီ company C ဒေဝါရီခံတဲ့အခါမှာဒေဝါရီခံတဲ့အချိန်မှာ company မှာရှိနေတဲ့ total asset total liability ဘယ်လောက်လဲဒါလေးပြတာလေနော်ပြီးနံပါတ် D အဲ့ asset တွေခုနကနံပါတ် C နော်မတဆရဲမလို့ဆရာနံပါတ် D ပါဆက်ပြ express ဆိုဖော်ပြပေးပါ the asset of company C as a fraction of liability ဟောခုနကတော့ဆရာတို့နံပါတ် C မှာမေးလိုက်တဲ့မေးခွန်း total asset total liability ရပါပြီဆိုရင်တဲ့အဲ့ total asset တွေ liability တွေကိုဘာအနေနဲ့လဲ FIC က fraction ဆိုတော့ပါလေအပိုင်းရဲ့အနေနဲ့ဖော်ပြပေးပါဦးဒါဆိုတွက်မှာပါ total asset total liability က total liability ပုံမြင်တယ်တစ်ချက်ကြည့်အောင်3,000ရပါလဲ
NCGR credit ဒါဆို NCGR credit 3သိန်းနဲ့ CGR credit ဒီမှာပြောထားတယ်ဘယ်လောက်လဲ9500နှစ်ခုပေါင်းလိုက်3,500,000အဲ့ဒါတူတက်လိုက်ပါလေရှင်းတယ်နော်ကဲ total asset တယ် total asset မှာဆိုရင်ဆရာတို့ပါလေ9500က CGR credit တို့တော့မဖြစ်မနေ asset တွေကပေးရမှာဒါကြောင့်9500 plus ဟုတ်နော် CGR credit တွေရလိုက်တဲ့ငွေဘယ်လောက်လဲ2,400,000အဲ့ဒါကရှိတဲ့ asset နဲ့ပေးရတာကျန်တဲ့ asset နဲ့ပေးရတာဒါဆို9500 plus 2,400,000ဒါမှမဟုတ်ရင်9500 plus 3,000ကို 0.6 နဲ့မြောက်အတူတူပဲဘယ်လိုလဲတွက်တယ်နော်ဒါဆို3,000ကို 0.6 နဲ့မြောက်တာဒီအပေါ်မှာဆရာတို့နော်ဒီမှာ 0.6 ဟုတ်နော်2,400,000ဒီမှာဖြေရတာလား3,000,000ဟုတ်နော်3,000ကို 0.6 နဲ့မြောက်တာဒီပါလေ NCGR credit 9500ဒီ CGR credit ကိုပေးရတယ်ငွေဒါ NCGR ပေးရမယ် asset ဒီ asset နှစ်ခုပေါင်းရင် CGR credit NCGR credit total asset ရှင်းနော်အောက်က total liability ဒီမှာတွက်တဲ့အခါမှာသတိထားကြည့် total asset ကအမြဲတမ်းပါပဲနည်းနေရမယ် total liability ကအမြဲတမ်းပါလေများနေရမယ်အဲ့မှာပြောင်းပြန်ဖြစ်သွားလို့မရဘူးနော်ပြောင်းပြန်ဖြစ်ပြီးတော့ total asset ကများပြီးတော့ liability ကနည်းနေမှားနေပြီးတော့မှတ်တော့နော်ကြဒါလေးကလည်းသတိထားပြီးတော့ကြည့်နိုင်ဖို့ကိုပြောပြတယ်ဒါဆိုနံပါတ် C total asset total liability ပြီးသွားပြီနံပါတ် D asset SA fraction of liability ဟုတ်ပြီရလာတဲ့ asset တွေပိုင်းဝေမှာထားရတဲ့ liability ပိုင်း J မှာထားပြီးကျင်းပေးလိုက်3ည3လုံးဖြုတ်လို့ရတယ်ဒီပိုင်းကိန်းတိုင်းထားရတယ်ဒါအဖြစ်ပဲเนาะအဲဆိုလိုရတဲ့အတိုင်းမပါဘူးထပ်ကျင်းစရာမလိုထပ်စားစရာမလိုဘူးထပ်တချို့ကိန်းကဏ္ဍတွေကထပ်ကျင်းထပ်စားလဲမရတော့ဘူးเนาะဒါကြောင့်မလို့အပေါ်က259အောက်က355เนาะဒါဒီ asset SA fraction of liability တဲ့เนาะပိုင်းကိန်းနဲ့လုပ်ငန်းမှာရှိနေတဲ့เนาะ asset ဒီကိုလုပ်ငန်းမှာပေးရမယ့် liability နဲ့အပိုင်းကိန်းနဲ့ဖော်ပြခြင်းဖြစ်ပါတယ်ဒီပိုင်းကြီးလည်းတတိထားကြည့်အပေါ်ကပိုင်းဝေကနည်းတယ်ပိုင်းကြီးကများတယ်ဘာကြောင့်လဲပိုင်းကြီးပိုင်းဝေက asset ပိုင်းဝေက liability ဖြစ်လို့ပါရပြီနော်ကဲဒီလိုမျိုးလေးလဲပုံစံလေးရရှိပါတယ်ကဲနောက်တစ်မျက်နှာသွားလိုက်ရအောင်သမဏ55နံပါတ်9ဒီတကနောက်ကုမ္ပဏီတစ်ခုပြောင်းသွားပြီเนาะခုနပုံစံတွေခုနဟာတွေနဲ့မဆက်ဆက်တော့ဘူးမဆိုင်တော့ဘူးကုမ္ပဏီဒီ goes into the receivership it asset and liability are as follow အောက်မှာ asset တွေ liability ပေးထားတယ်เนาะမာဒီ catching hand asset store asset trade creditor liability trade data asset machinery asset office equipment asset vehicle asset ဘဏ်လုံးကြတော့ liability ဒါဆိုအားလုံးထဲမှာ liability နှစ်ခုကျန်တာတွေက asset ဒါပဲပေါ့နော်ကဲပြီး the expense of running as the business are 4,000 running expense ဆိုတာလုပ်ငန်းဖြတ်သိမ်းတဲ့ဈေးနော်လုပ်ငန်းဖြတ်သိမ်းမှာပေါ်လာတဲ့ဈေးအဲလုပ်ငန်းဖြတ်သိမ်းတဲ့ဈေးဒီဘယ်လောက်လဲ 4,000 ဖြစ်ပါတယ်ဆိုလိုတာက nego financial position မှာပါမနေဘူး nego list မှာပါမနေဘူး तू ကလုပ်ငန်းဖြတ်သိမ်းမှာပေါ်လာတဲ့အရာဖြစ်နေတဲ့ကြောင့်အပြင်မှာအောက်မှာပါမယ်နော်တော်လဲသူဒီလဲဦးစားပေးအရင်မဖြစ်မီအပြည့်ပေးအောင်ဖြစ်ပါတယ်ဒါလေးတော့ခေါင်းထဲထည့်တာ theory မှာသင်ထားပြီးသားနော်ကြည့်ဒါဆိုရင်ပါမေးလဲ calculate တဲ့နံပါတ်1က total asset ဘယ်လောက်လဲတဲ့နံပါတ်2က total liability V4 one year expense V4 ဆိုတာမတိုင်ပြီမပါ one year expense မပါ original list ပါရှိတယ် total liability ဘယ်လောက်လဲဒါလေးပေးထားတာနော်ကြည့်ဒါဆိုဆရာတို့ကတခုချင်းဖြေသွားမှဖြစ်တော့တဲ့ကြောင့်တစ်နှစ်ကိုရင်စပြင်မယ်အဖြေအောက်မှာ answer နံပါတ်9တစ်က total asset မှန်များအကုန်ပေါင်းပြီဟုတ်ပါလား asset အားလုံးဘယ်နှခုစီလဲ6ခုပြီး one year expense မလာခင် liability 2ခုပဲရှိတယ်အဲ့ဒါပေါင်းပြီနော် asset စုစုပေါင်း 5,100 liability စုစုပေါင်းက 5,600 asset က live ပြပါဖြစ်နေရမယ်နည်းနေရမယ်ဒီမှာကြည့်နော်အားလုံး2 4 6 8ခုရှိတယ်ဟောဘဏ်လုံးက liability trade creditor လိုက်ပြီကျန်တာတွေက asset figure တွေကိုပေါင်းလိုက် 5,100 ရမယ် liability figure တွေပေါင်းလိုက် 5,600 ရမယ်ဒါသည်နံပါတ်1မေးအဖြေနံပါတ်2ဖြေကဲပြီးတော့မှပါလဲ the asset as a percentage of liability နော်ဒါကစရုမေးကောမှာ
asset percent ဆို liability ဆိုဒီမှာ liability နဲ့ asset ကိုပါတယ် phrase percent နဲ့ပြခိုင်းတာ asset ကိုအပေါ်မှာထား liability အောက်မှာထားပြင်100နဲ့မြောက်တော့ဒီမှာပါတယ် including one expense liability ထဲမှာ including one expense မှာထည့်ပေးပါတယ်ရှင်းတယ်သူထည့်ဆိုထည့်သူမပြောရရင်ထည့်စရာမလိုဘူးဒါဆိုရင်ဆရာဖြေပါမယ်နံပါတ်3ကိုဟုတ်ပြီနော်အဲ့တော့ asset က 9000 1000အပေါ်မှာထားတယ်နော် liability က 9600အောက်မှာထားတယ်တော့ one expense အပါဆို one expense ဒီ4000ဆို4000ထပ်ပေါင်းတယ်ရှင်းတယ်နော်ပြီးတော့မှ percent နဲ့ပြဆိုတော့100နဲ့မြောက်တယ်85ရာခိုင်နှုန်းအဓိပ္ပာယ်က one အပါ liability 100မှာတဲ့ asset က85ပဲရှိတယ်နေရမယ် asset နော်ဒါလေးကိုဥစ္စာပြောထားတာပါကဲနံပါတ်4သွားလိုက်အောင်နံပါတ်4ကဗာမေးလဲဟောဒီမှာအပေါ်မှာစာလေးရှိသေးတယ် The one expense and bank loan must be paid first and in full bank loan နဲ့ one expense ကတဲ့ဘယ်လိုပေးရမှာလဲ first အရင်ပေးရမှာ full အပြည့်ပေးရမှာတဲ့ဦးစားပေးလေ CGR creditor နဲ့အတူတူပဲလေတန်းနဲ့လေဟုတ်ပြီနော်ရှေ့ theory မှာဆရာပို့ချခဲ့ပြီးပြီရှင်းခဲ့ပြီးပြီသင်ခဲ့ပြီးပြီနော်ဒါဆိုရင်ဒီလိုချင်းတွေမျိုးဆိုရင် calculate တွက်ပြီးပါ The rate of dividend pay and CGR creditor and CGR creditor ကိုပေးနိုင်မဲ့ dividend rate ကိုတွက်ပြီးပါတဲ့ dividend rate ကိုမေးထားတယ်ဟုတ်ပြီနော်ဒါနံပါတ်4ရဲ့မေးခွန်းဒါဆိုဆရာတို့ရှိတဲ့ asset တွေက CGR creditor ကိုပေးရမှာတွေနော်ပြီးရင် one expense တွေဖယ်ရမယ်ဒီထဲမှာ CGR creditor ရှင်းတယ်ဘဏ်လုံးပဲရှိတယ် creditor 2မျိုးပဲရှိရလေနော် CGR creditor 2မျိုးပဲရှိတယ်ဟောဒီ credit liability 2မျိုးပဲရှိတယ်အဲ့ creditor 2မျိုး trade creditor နဲ့ဘဏ်လုံးဒီ2မျိုးထဲမှာဘဏ်လုံးကဘာပေးရမှာလဲအရင်ဦးစားပေးရမှာ first and in full ဘဏ်လုံးအပြည့်ပေးပေါ့အရင်ပေးပြီးတော့ one expense 4000ကလည်းအပြည့်ပေးရင်ပေးအဲ့လိုဖြစ်ခဲ့မဲ့ဆိုရင်တဲ့ကြံတဲ့လူတွေကြံတဲ့နော် creditor ဖြစ်တဲ့ဘယ်ဟာကြံလဲ trade creditor ဒီ NCGR ဖြစ်သွားပြီဒါဆိုအဲ့ NCGR ကိုပေးမဲ့ dividend rate ကိုမေးထားတယ်ရှင်းတယ်နော်ကဲဒါဆိုရင်ဆရာတို့ dividend rate ကိုရှာပါမယ် remaining asset ကိုဒီ remaining liability နဲ့စာ dividend rate ရှင်းပါသင်ခဲ့ပြီးပြီဒါဆို remaining asset ဆိုရင်စုစုပေါင်း asset တွေက4000နဲ့4000တော့4000က one expense 4000ကဘဏ်လုံးမပြောတယ်လေဘဏ်လုံးနဲ့ one expense ဒီ first and full တဲ့ပြောထားတယ်ဒါကြောင့်မလို့ asset တွေမှာလည်း4000တော့ remaining asset ထိုနည်းဆိုပဲ liability 6000 liability စုစုပေါင်းဘယ်လောက်ရှိလာလဲ6000အဲ့ဒါ6000ကဘယ်လိုဖြစ်လာလဲ9600က one expense မပါခင် liability နော် one expense ပါဆိုတော့9600နဲ့4000ထပ်ပေါင်း one expense ပေါင်း6000အဲ့6000တွေက4000နှုတ် one expense 4000နှုတ်ဘဏ်လုံးအပေါ်လဲ4000နှုတ်အောက်လဲ4000နှုတ်ဒါဆိုအောက်မှာနှုတ်လိုက်တာဒီ remaining liability ဒါဆိုအပေါ်မှာရတဲ့ remaining asset ကိုဒီ remaining liability နဲ့စားတာ 0.4375 ရတယ်အဲ့ဒါ dividend rate ရှင်းနော်သူနံပါတ်မေးတဲ့နံပါတ်4ရဲ့မေးခွန်းအဲ့မှာဆရာတို့မေးခွန်းမှာအဖြေဒီ 0.4375 အတိအကျထွက်တဲ့အတွက်ကြောင့်အတိအကျပဲပေါ်ပြပေးရတယ်ဒရမ4နေရာဖြတ်ပြီတကယ်လို့ဒီမှာပု္ပ္ပစာမှာဒရမ2နေရာဖြတ်ပါဆိုတော့ 0.44 ထည့်ရမယ်ရှင်းနော်ဒရမ3နေရာပါဖြတ်ပါဆိုရင် 0.438 ထည့်ရတယ်ကိုယ်တဘောနဲ့ကိုယ်ဒရမ2နေရာ3နေရာသွားဖြတ်လို့မရဘူးသူရှိတဲ့အတိုင်းလေးလုံးပြတ်ရင်လေးလုံးတိုင်းထားပြီမှာဒါမှဆရာတို့နောက်ဖြည့်တဲ့မေးအဖြေတွေမှာပါတယ်နောက်မေးတဲ့မေးခွန်းအတွက်အဖြေတွေမှာအဖြေအတိအကျထွက်မှာဒါလို့ဆိုရင်ကိုယ့်ကိုစိတ်ကြိုက်ကိုဘာမှမပြောထားမယ်ဒါတော့မှနှလုံးပြတ်မယ်သုံးလုံးပြတ်မယ်ဆိုရင်အမှအဖြေတွေလွဲသွားမယ်အဲ့ဒါကလည်းပညာပဲเนาะအဲ့ဒါလည်းမေးခွန်းတွေ့ကြုံလို့တယ်เนาะအထာသိဖို့လိုတာပေါ့เนาะအဲ့ကြောင့်မလို့ dividend rate ရှာတဲ့နေရာမှာဆရာတို့နှလုံးဖြတ်ဆိုနှလုံးဖြတ်သုံးလုံးဖြတ်ဆိုသုံးလုံးဖြတ်เนาะစသည်အဖြစ်မှာအဲ့လိုဖြေပေးရမယ်ဒါမှမဟုတ်ဘာမှမပြောတိုင်းတော့ဆရာတို့ဒီမှာလေးလုံးပြတ်တဲ့အတွက်ကြောင့်လေးလုံးစလုံးအဖြေထုတ်ပေးတာ rate ဆိုเนาะကဲဒါလေးတစ်ချက်เนาะတတိထားဖို့လိုပါတယ်ကဲနံပါတ်5ပါမယ် The amount paid to unsecured creditor who is owed 4400ပေးရမယ် unsecured creditor ကိုဘယ်လောက်ပေးရမှာလဲအိုးပေးလာတယ်ပိတ်ပြီးတယ်ပိတ်ကနဲမှာပေါ့များတာနဲတာလို့ညောက်ဒါပဲလေကဲနောက်တစ်ခု The amount owed to unsecured creditor who is paid 1050ဒါကြတော့
ပိတ်ပေးထားတဲ့အိုးမေးတယ်နဲတာပေးတယ်များတာပေးတယ်ဒါဆိုစားပေါ်ရှင်းရှင်းလေးပိတ်ပေးတဲ့အိုးမေးဟုတ်ပြီနော်နံပါတ်5နံပါတ်6ကဲဟုတ်ပြီပထမဆုံးပိတ်ကိုဖြေပါမယ်ပိတ်ဖြေတဲ့ကြောင့်အိုးဒီပေးရမှာ4400ဒီတပတန် rate နဲ့မြောက်ဖြေတတ်နော်တို့နည်းတူစွာပဲ CGR credit and CGR credit ကိုပေးရမယ့်ဟာကိုလိုချင်ပိတ်ကိုပါတယ်တပတန် rate နဲ့စားအိုးထွက်မယ်အဲကြောင့် O2 and CGR credit ဖြေသည်2400ပိတ်သူ and CGR credit ဖြေသည်1925အတိတ်က4400ပေးရမယ့်သူ1925ပဲပေးရမှာပါတဲ့ဟုတ်ပြီနော်အချိုးကျကနံပါတ်6ကြတော့ဗာလဲ1050ပေးထားတဲ့သူကိုနော်အချိုးကျပေးထားတဲ့သူကိုတကယ်ပေးရမှာ2400ပါဒီလိုနားလေရမယ်နော်ဒါဆိုနံပါတ်9ကလည်းပြီးသွားပြီနော်ဒါလေးတွေသေချာပြန်လေ့လာထားဖို့လိုပါတယ်နော်တကယ်ကြတော့ဘာမှမခက်ဘူးနော်သေချာမသိရင်ခက်တယ်လို့ထင်သွားမှာပါကနံပါတ်10နောက်ဆုံး last ပဲကဲကြည့်လိုက်အောင်ဒီကကြတော့ကုမ္ပဏီပြောင်းသွားပြီနော်အပေါ်ကပု္ပ္ပစာနဲ့မဆက်တော့ဘူးမဆိုင်တော့ဘူးတိတန့်ပု္ပ္ပစာဖြစ်သွားပြီကုမ္ပဏီ W go into receivership it asset liability are as follow လာပြီနော်အောက်မှာ asset တွေ liability ပေးထားတယ်တဲ့ဘာတွေပေးထားလဲကြည့်အောင် O to CGR credit ဟာ CGR credit ကိုပေးရမယ့်ငွေက3000 O to CGR credit CGR credit ကိုပေးရမှာ4200နှစ်ခုပေါင်းရင် total လိုက်ပြီပေါ့ပြီးဒီကြားထဲမှာ 1 year expense ရှိသေးတယ်ဘယ်လောက်လဲ3500ပြီး dividend rate ကိုသူ့တွက်ထားပြီးသားပေးထားတယ် 0.4 ဟုတ်ပြီနော်ဒီချက်ကို 0.4 ပဲပေးလို့ရမယ်တဲ့အချိုးကျဒါသူတွက်ပြီးသားပေးထားတာဒါဆိုပါမေးလဲ calculate asset company at receiver ရှိဒီဝါရီခံတဲ့ company နဲ့ပတ်သက်တဲ့နော်ရှိနေတဲ့သူ့မှာရှိတဲ့ asset တွေဘယ်လောက်လဲ asset ကိုပေးတာဟုတ်ပြီနော်ဒါဆို dividend rate ပေးတယ် one year expense ပါတယ် CGR credit ပါ NCR ဒါတွေပဲပေးထားတယ် asset လုံးဝမပေးဘူး asset ကိုပေးထားတယ်ကဲဒါဆိုဆရာတို့ကဖြေမှာဖြစ်ပါတယ်ဒီမေးခွန်းလေးဖြေဖို့ဆရာတို့မှာနားလည်လွယ်အောင်ဆရာတို့ live နဲ့ asset ဆိုပြီးတော့ column တစ်ခုချလိုက်တယ်နော်တစ်ချက်တတိထားကြည့်ပါ O to CGR credit CGR credit ကြတော့3000မဖြစ်မနေပေးရမှာဒါဆို asset ထဲမှာရှိနေဖို့လိုတယ် live ကလည်းရှိရမယ်ရှင်းတယ်နော်ကဲနောက်ပြီးတော့ one year expense 3500သူလည်းမဖြစ်မနေပေးရမှာနော်ဒါလည်း live မှာလုပ်ငန်းပြသိမ်းနေစေပေါ်ရမယ်ပြီး asset မှာလည်းပေးဖို့ရှိရမယ်ပေးဖို့ပေးရမယ်3500ထွက်နေရမယ်ဟုတ်ပြီအဲ့မှာနောက်တစ်ခု NCGR credit တွေကိုပေးရမယ်ငွေဆိုတာတကယ်ပေးလိုက်တာမဟုတ်အိုးကိုပြောတာအိုးဆိုရင် liability ရှင်းတယ်နော် NCGR credit O to NCGR credit liability တကယ်ပေးရမှာ4200ဘလို့လဲ NCGR credit အရေးမကြီးတဲ့ပုံကိုတကယ်ပေးရမှာ liability အောက်မှာရှိတယ်4200ဒါဆိုရင် asset ဘက်မှာကြတော့စလို့ဘလို့တွက်မလဲဆိုတော့တကယ်ပေးလိုက်တာတွက်ပြမှာတကယ်ပေးလိုက်တာဒီနဲတယ်ဒါဆို4200ကိုထက်နဲရမယ်ဆိုတော့နဲတာလိုချင်တော့ dividend rate နဲ့သူပေးထားတဲ့ dividend rate 0.4 နဲ့ဘာလို့ပေးရမလဲမြောက်ပေး4200ကို 0.4 dividend rate နဲ့မြောက်မှာတကယ်ပေးလိုက်တဲ့နော် NCGR credit တွေကိုတကယ်ပေးလိုက်တဲ့ငွေထွက်မှာဟောရှင်းရှင်းလေးပဲဒါကြောင့်မလို့ asset ဘက်မှာရှိတဲ့အရာဒီတကယ်ပေးလိုက်တာဒါလည်းတကယ်ပေးတာ CGR credit ဒါလည်းတကယ်ပေးတာ one year expense ဒါလည်းတကယ်ပေးတာ NCGR credit ဟုတ်ပြီနော်ဒီဘက်မှာပေးရမှာကိုတီးလိုက်တယ် dividend rate နဲ့မြောက်တယ်တကယ်ပေးလိုက်တာထွက်တာဒါဆိုရင် asset ဘက်မှာ तू က total asset ပေးထားတယ်ရှိနေတဲ့ asset ပေးထားတော့ asset ဘက်မှာရှိရသည် CGR credit ကိုအပြည့်ပေးတယ် one year expense အပြည့်ပေးတယ် dividend rate နဲ့မြောက်ပြီးတော့ NCGR credit ကိုပေးတာ16000ရှိရဒီ3ခုပေါင်းလိုက်9000နဲ့300အဲ့ဒါဒီဘာမှရှိရလဲလုပ်ငန်းမှာရှိနေတဲ့ asset ဖြစ်ပါတယ်သူ့မေးထားတဲ့မေးခွန်းလေးပါဒီမှာကြည့်ဆရာဖြေပါတယ်နော်3000ရယ်3500ရယ်နော်4200 0.4နဲ့မြောက်တယ် NCGR credit ကိုပေးတယ်ပိတ်ငွေရယ်အလုံးပေါင်းလိုက်9000နဲ့300ဖြစ်ပါတယ်ဒါကလုပ်ငန်းမှာရှိတဲ့ asset နံပါတ်10ရဲ့အဖြစ်ဖြစ်ပါတယ်ဟုတ်ပြီနော်ကဲဒါဆိုဆရာအလုံးဘယ်နှပုတ်လဲ10ပုတ်နော်1 2 3 4 5 6 9 10 10ပုတ်ကိုအလုံးနော် formula နဲ့တကွနော်တေချာနားလည်အောင်ပို့ချပြီးသွားပါပြီရှင်းလင်းလို့ပြီးသွားပါပြီဒါလေးကိုပြန်ပြီးတော့တေချာပြန်ပြီးတော့လေ့ကျင့်ထားပါ
ပြန်ပြီးတော့ကြည်တာပါနားထောင်တာပါလေ့ကျင့်တယ်ဆိုရင်မှာကိုယ်တိုင်ချပြီးတော့เนาะအလွတ်ရတဲ့အထိတွက်ထားဖို့လိုပါတယ်ဒါမှလည်းလေ့ကျင့်ရရောက်ပါတယ်เนาะမျက်စိနဲ့ကြည့်လို့လုံးဝမရပါဘူးเนาะဒီခန်းဒီကြည့်လိုက်ရင်တော့ခက်တယ်လို့ပါပဲတော့တေချာလေ့ကျင့်လိုက်တဲ့အခါမှာဘာမှမခက်ပါဘူးလွယ်ပါတယ်เนาะဆရာပူချတဲ့အတိုင်းဆရာပြောတဲ့အတိုင်းပဲမှတ်သားပြီးတော့တေချာလုပ်ဖို့ပဲလိုပါတယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့เนาะဒီနေ့ပို့ချတဲ့ဆရာ Bancrazy သင်ခန်းစာ question 10ပုဒ်ကိုဒီမှာပဲဒီကုန်းချုပ်လိုက်ပါတယ်အားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေစာရီကိုလည်းကြိုးကြိုးစားစားထဲထဲဝင်ဝင်နဲ့ကြည့်ဖြစ်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်